ကဲမင်္ဂလာပါအခုကမော်ဘီ channel ကိုရောက်နေပါတယ်မော်ဘီ channel ကိုမရောက်ဖြစ်တာကတစ်လလောက်ရှိပြီဆိုတော့ဒီကဟိုပါဗောနော်ပျော်စရာလေးအမှတ်တရလေးလည်းလွမ်းတော့တကယ်ချင်းနေလည်းဖုန်းဆက်တယ်ဘယ်သူတွေလိုက်မလဲမော်ဘီ channel တော့အိတ်မယ်စားကြမယ်တောက်ကြမယ်ပေါ့လမ်းဆက်တော့တကယ်ချင်းနေလည်းညနေကျရင်လာလိမ့်မယ်အခုကကျွန်တော်တို့channel မှာမရောက်တာကြာတဲ့အချိန်မှာအဖေကအသစ်တစ်ခုလုပ်ထားတယ်အဲ့ဒါဘာလဲဆိုတော့ပြမယ်နော်တန်ဘန်ဂလိုလေးတစ်လုံးထပ်ဆောက်လိုက်ပါပြီအိမ်လေးဒါအရင်ဆောက်ထားအိမ်လေးတစ်လုံးဒါကြတော့သူ့ရဲ့ဘေးနားမှာအိမ်လေးဘန်ဂလိုလေးပါပြီးွားရေးအထဲမှာနေဖို့ပဲကြံတော့တယ်ပစ္စည်းရွှေ့ပါရွှေ့မီးတွေတက်ပေါ့နော်အဲ့လိုလေးပဲကြံတော့တယ်ဒီမှာညနေကြတော့မှာဟိုဘက်အဆောင်လေးတွေကိုလိုက်ပြီးတော့ကြည့်မယ်ပြီးတော့ဒီမှာအဖေစိုက်ထားတဲ့ကြာလေးတွေကဒီမှာလှလိုက်တော့ကြာလေးပြမယ်ခဏလေးကြာလေးပွင့်နေပြီတပွင့်ဖူးနေပြီကျန်တဲ့ဟာလေးတွေအဖြူရောင်လေးနော်ဒီဘန်းနဲ့ပေါ့နော်ဒါ Lotus scan ဖြစ်ပါတယ်ဒါတော့ဟမ် Lotus scan နဲ့ Lotus scan စိန်ခံနေတာပါဒါတော့ဒီနေ့ချောကတော့ငါချက်ကျွေးမယ်ဆိုတော့ဟိုဘာတွေလိုအပ်လဲငါးတွေဘာတွေအဲ့လိုလောက်အောင်လားမသိဘူးဝိုင်းကူပေးဖို့သွားလိုက်အောင်လို့ရှုံမှာမောင်ငါချက်တာဆိုတော့ငါးတွေဟိုပြုတ်တာတွေရောဟိုလောက်အောင်ပါလေပဲတွေရောဘာတွေရောချောပါငါးပါမှာဘာငါးတော့မောင်ငါချက်မှာလေမလို့လေဖားနဲ့ချက်မှာဟောဒီမှာဘာမှမလို့ဒီအနှစ်နဲ့ချက်လိုက်ရောမယ်အဲ့နှစ်ကဘာငါးအောင်မွေးငါမိုင်းလိုက်ဂျင်းရအောင်ဘာဖြစ်လဲဒီလိုတက်ထားလောလောဆယ်မအနီကဒီမှာဟိုဟာတွေပါလဲငါပြောဦးကလေးတွေဟိုမှာအပင်မှာတော့ခုပြီးတော့လှုပ်ပေးထားဟုတ်ကိုပါကြိုက်တယ်လေချောရကြအေးလေပြောဦးထည့်လိုက်ရုံပဲပြီးရင်ခဏပဲဆောင်မြင်ရတယ်မွေးကအရင်လို့အကြာကြီးဆက်ကြလို့တရားအဲ့တော့ easy ပဲအနှစ်ထုတ်နဲ့ချက်မှာဆိုတော့ကိုကဘာမှလောက်ချင်မှာကိုကအဆောင်တော့ငယ်တော့ကလေဟိုအဖိုးတွေဖွာရေးချက်တာမျိုးမျိုးလက်လက်တို့လည်းချက်တယ်ငါးပြုတ်တယ်ဟိုပဲတွေပါလေအဲ့လိုနဲ့လုပ်ပြီးတော့လောက်ရမလို့အခုကကြတော့ဒါဟိုချောတို့ဖြတ်ပုံအင်ဂျက်မွေးငါလေအထုတ်ကလေးပြအောင်ခဏလေးရောက်ပါဟုတ်တယ်မဒီမှာဒီရလေးရမ်းကောင်းတယ်ဒါကထည့်လိုက်အောင်မယ်တက်ပြီးတော့ဒါဆိုလို့ရှိရင်ဟုတ်လေလောရနီးလမ်းပြောပြအောင်ကိုကဟိုမုံငါ့ကိုပဲချက်တာမလုပ်တော့ကိုမုံငါချက်တယ်ပေါ့မုံငါချက်မယ်ဆိုပြောမယ်ဟိုပေါ့အုံတို့ထည့်ရတယ်မွေးကားချက်ပါတယ်ဘယ်လိုအုံတို့လဲအုံတော့ပဲအဲ့ဒါဒီတိုင်းပြုတ်ဟိုကအရင်ပြုတ်ရှင်တွေနဲ့ပြုတ်လိုက်ရုံပဲချောကိုလည်းအဲ့လိုပဲပြောလိုက်တာလက်ကကောင်းပါမလားကောင်းပါမလားလို့အဲ့ထည့်ပြီးတော့မသိဘူးချောလိုမျိုးမလုံးတတ်တဲ့လူတွေကြတော့ဒါအရန်လွယ်အခုကိုသိပါပြီဒီမှာအရင်ဆုံးရင်တွေးတည်တာရင်တွေးတည်ပြီးတော့အဲ့ဗာလဲခုနကငှက်ပြောဥတွေပါထည့်မယ်ဆိုလှီးပြီးတော့ပြုတ်ပြုတ်ပြီးသွားဆိုရင်ဒီနှစ်ကိုထည့်ဒီနှစ်ကိုထည့်ပြီးသွားရင်မုတ်ဖက်ထည့်မုတ်ဖက်ကိုထည့်မဟုတ်ဘူးမုတ်ဖက်ကစားမှထည့်မုတ်ဖက်စားမှထည့်တဲ့နော်โอเคပါဒါဖြာပုံထုတ်အဲ့တော့မုံငါနီးချက်နီးတင်ရင်ကျွန်တော်ရှိကိုလာခဲ့ကျွန်တော်တင်ပေးမယ်โอเคလားမုံငါချက်ရင်အုံတို့ထည့်နော်ဘဲကိုကြတော့နှလုံးကိုအိုးဘဲလုပ်လိုက်ချောနဲ့တင်နေစားဖို့ဟုတ်လေအိုးဘဲဥဆိုဘယ်လိုလုပ်တာအိုးလေးထည့်လိုက်တာအိုးလေးထည့်လိုက်တာဟာအိုးလေးထည့်လိုက်လို့အိုးဘဲဥနော်အပြင်မှာထားရင်ပြင်ထားပဲဘဲဥဩမော်ဘီချန်ကိုလာပြီးဆိုလို့ရှင်အဲ့လိုလေးနေရတာကိုပိုကြိုက်တယ်ဒီမှာပစိုးနဲ့အင်ကြီးပါလေးနဲ့ပြီးရင်တနခါလေးလိမ့်ဒါမော်ဘီချန်ရဲ့ office ပေါ့ဒီလာပြီဆိုလို့ရှိရင်အဲ့လိုနေတယ်အဖေကိုယ်တိုင်လည်းအဲ့လိုပဲဒီလိုအင်ကြီးမျိုးနဲ့ပစိုးနဲ့တနခါလေးလိမ့်အေးနာပဲနေဘလောက်ပူနေပြီအပေါ်ကဒီခမောက်လေးတော့အုတ်ထုတ်လေးနေကားတဲ့ဟာလေးစောင်းရှောက်သွားပြောစရာစိတ်နဲ့ခံပြီးသွားပြီဟုတ်ပါဘူး။အားထုတ်ထည့်လိုက်တာငါးရီနော်။ကျွန်တော်ကအဲ့လိုမွေးငါးဆိုကြက်ကြဲပဲကြိုက်တယ်လို့ဆိုတော့အဲ့လိုမျိုးပဲဟွာအောင်တော့ဒီညာကြီးမထည့်ဘူးနော်။ညာကြီးမထည့်ရတာအဲ့လိုမျိုးတားပြစ်နေမကြိုက်တာလေ။ကြက်ကြဲတဲ့ပူကောင်းအဖောက်အုပ်ထားတယ်ခဏနေရတော့မယ်ပြီးရင်ပဲကြော်နဲ့အီကြကွေးရမရတော့အောင်
အီကြကွေးနဲ့စားကြအဲမွေးငါအီကြကွေးနဲ့စားတာကိုကြိုက် မွေးငါကတော့စဖြစ်လာပါပြီ ဘိုးလိုရတာရှိလဲ ရတာရတော့နှောင်ဝထည့်ပြီးပေါ့နော်ဒီမှာပူမယ်ရခဏလေး ဒီမီးဝင်းကတော့အရန်ညရင်လည်းမကောင်းဘူးကွာကြာတွေ့တိုးတယ်လေအဲ့ဒါပုံမှန်လေးပဲ ဟုတ်တယ်ပြီးတော့မှလိုရတာကွာကိုအငန်တိုက်တဲ့လူကငါခဲ့ ဒါမှကျောကထည့်ထားတယ်တော်တော်လေးဒီမှာကဝင်းကားလေးထည့်ထားတယ်ပြီးရင် ဟုတ်ဖက် ဟုတ်ဖက်ကြောပြီးတော့ဒီရားဟိုလေအနီကဟိုဘဲဟိုစီပြန်လေးတက်တာအဲ့တော့အဲ့ဒါနဲ့လိုက်တာလေဒါပုံအိမ်ချက်ပစွန်ကြောင့်ငင်ရည်ကျော်တဲ့အဖွားရဲ့လက်ရအဲ့တော့အဖွားကနေတစ်စင်အတော်တွေကိုတင်ပေးပြီးတော့ရလာတယ်ဒါကတော့ကျွန်တော်တို့အရန်ကြိုက်တဲ့အိမ်ချက်ပစွန်ကြောင့်ငင်ရည်ကျော်ပါ ဖဲဦးခင်းနဲ့ဒီမှာမုံဟင်းကဒီမှာငါပြီးကြောအဲ့โอเคရပြီ အခုအကောင်လေးပဲတော့ငပိကျော်လေးနဲ့ဘဲဦးလေးပြင်စားမယ်ပြီးတော့ ဆောင်းဆောင်းတော့မဟုတ်ဖက်တန်းခိုင်လိုက်တော့တန်းနေပဲနှိုက်လိုက်တော့ သမင်းကိုအရင်ဖြည့်လိုက်ပြီးရင်မွေးငါရင်ပူလဲဆိုတော့မွေးငါကိုနောက်ကျမှစားလိုက် ကိုလိုစားပြီ ဒါမှမဟုတ်ဘယ်နဲ့မွေးငါရင်စားမှသမင်းနဲ့ပိတ်ရမှာပါနော် ကိုလိုလုပ်လိုက်လေမုံငါ့ကိုထမင်းနဲ့စားလိုက်ဒီစီပဲမင်းနဲ့အများကြီးအဲ့လိုစလုံးနဲ့နေပြီးရောငရုတ်ပြီးမုံနဲ့အားပါစားတာကြိုက်အဲ့လိုနေပြီးတော့ မွေးငါကျတော့ဒီကွန်မန်ဆိုရှင်တစ်ထုပ်ကဟိုပါပေါ့နော်10ရောက်လောက်တော့စားလို့ရပါတော့ဒါတကယ်လို့အဲ့လိုမျိုးမှာကျင်တယ်ဆိုလို့ရှိရင်ဒီနောက်မှာကျွန်တော်ဖုန်းနံပါတ်လေးထည့်ပေးထားမယ်အဲ့ဖုန်းနံပါတ်လေးကိုဆက်ပြီးတော့မှာလို့ရပါတယ်ပါလေမွေးငါလေးနည်းနည်းစားလိုက်ဟုတ်ပါလားဟုတ်ကောင်း အခုမှထမင်းစားကျွန်တော်မနက်ကထွက်လာ10နိုင်လောက်က ဟုတ်တယ်မင်းကြော်လေးစားလိုက် ဟုတ်တော့ထမင်းကြော်စားထားလို့ရင်ပြည့်နေလမ်းမှာသူအလုပ်ရှုပ်နေရတယ်ရောပါတယ်ပြီးတော့စီဝင်ထဲတယ်စီဖြေးလာနေနည်းနည်းနောက်ကြပြီအခုဒီမှာမုံငါချက်တော့ဘာလဲတော့ဘာစားလဲ နေတယ်ကုန်သွားပါပြီကဲဖျားစားလို့တော့ပြီးပါပြီပြီးရင်တရင်မော်လေးအိမ်မယ်ပေါ့နော်ညနေနည်းနည်းအေးရင်လေတော့ကူပဲဟိုမှာ ဟိုကလေးရှိလာအားလုံး ဖျားပန်းလေးလဲတယ်နော် ဟုတ်ဟိုကရှိလာတာကျွန်တော်အားလုံး ဟုတ်တယ် နေပူလို့ဟိုဘက်ရွှေ့လိုက်ဒီဘက်ရွှေ့လိုက်လို့နေတဲ့နေရာရှာနေရ အဲ့ဒါရေးစိုး နေရမရဘူးရေမစိုးတယ်အဖေခင်မင်းနေတယ် ဆဲရရောက်ပါပြီ အခုကအဖေတို့ channel မှာဟိုအဆောင်လေးတွေများသွားရှောက်ဆောက်တာရိုက်လို့ရအောင်ဆိုပြီးတော့လေဒီမှာလည်းနားလို့ရတယ်ဟိုးမှာလည်းအဲ့လိုလက်ဖေးဆိုင်ပုံစံမျိုးလေးဆောက်တာဒီမှာတရသီးရသီးနေပြီဒီမှာလေကျွန်တော်တရသီးရလေ ပိုင်ရှင်းပြ ဒီမှာလေဒီမှာထုတ်ထားသလားတီးနေဒါကတော့အလုံးသေးသေးလို့မထုတ်သေးရလားမသိ အဲ့ အများကြီးပဲ ဒါပြပါစိမ့်စားသေးတယ် စိမ့်ကြိုသီးလားမသိဘူးဟုတ်လားစိမ့်စားသီးတော့ဟုတ်ပါဘူးစိမ့်ကြိုသီးလို့ခေါ်တာပါ စိမ့်ကို တီးတဲ့ဟာပဲရှိသေးတယ်ဒီမှာလက်ဟိုဟာလောက်တဝါးသားလောက်ရှိတယ်ဒီကောင်ဆိုရင်လက်တဝါးသားရှိတယ်ဒါသေးရပဲရှိသေးတယ် တရားပူလဲတဲလို့ရောက်ပါဘူးမှာအဝေးကိုကတော့ချောလှုပ် ဟိုဘက်မှာအဖေတို့ကအဲ့လိုလေဟိုဟာသားဝင်ကပါတို့ဘာလို့ရိုက်တယ်ဆိုလို့ရှိရင်တို့အဲ့မှာစက်တင်နေစောက်ထားအိမ်လေးရရှိတယ်တချို့ကစိုင်ပုံစံလေးလောက်ထားဟုတ်အိုးတော့ကောင်းတယ်မဆမ်းနားတာပြမယ်ဖေးဒီနောက်ကဒဲလေးလည်းအဲ့လိုမျိုးညပိုင်းနေပါအေးစီထိုင်လို့ရတယ်ချမ်းလေတော်တော်ကြီးကိုရှင်းသွားပြီသလားတော်တော်အကျယ်ကြီးမြင်ရပြီတော်တော်ကြီးရှင်းသွားပြီဒီမှာအဲ့ဥဒရန်ရတာကျွန်တော်ဥဒရန်ချမ်းဥဒရန်တော့ရှောက်ဒီမှာဒါအရက်ဆိုင်စတင်ပေါ့ဒီညတော့ဒီမှာပဲတောင်းကောင်းမလားမသိဘူးအေးရဆိုင်ရှင်တို့
ဘာမှမလဲ ရှက်တယ်ဗလဲ လုံးမဲလားရောမဆန်မလား မရှိဘူး မဆန်ပေးအကျွေးမရဘူးအကျွေးမရဘူး လက်ဖက်လက်ဖက်ကြောက်မကောင်း လက်ဖက်ကြောက်ရှိရစားမလားလက်ဖက်ကြောက် ကောင်းနိုင်လောက်စားတယ်တလုံးမကောင်းတဲ့လက်ဖက်ကြောက်တပွဲမ အဲ ဒီချက်ကမကောင်းနိုင်လောက်စားတယ်ခုမှမကောင်း အဲမဲ အကိုဒီဆိုင်လေးဖြစ်မှာဘယ်လိုတွေစီစဉ်နေရလဲ ဒီလိုပဲစက်တင်သွားရေးဆောက်သွားတာပဲ ရက်ဆိုင်မှာတောက်ကြမှာဖြစ်ပါတယ် ဟိုဘက်က international ဆက်ဆက်ဘာပေါ့ ။နောက်လေးက lighting ကောင်းတယ် တော့ဟာတောင်းဝင်ကဘာထဲမှာပါမယ်အရက်ဆိုင်အော်လက်ဖေးဆိုင်ပေါ့ မိုက်တယ်ဟိုမှာလဲထိုင်လို့ ဒါဘာရဲလို့ရသေးလဲပြောပြလာအောင် ဒီညာဟိုကအရက်ဆိုင်ပြန်လာပြီးတော့မိုးရင်ဒီမှာအဲ့ရွာလန်းကျောင်းကရေခတ်စင်းတဲ့ကောက်မလေးတွေဒီကနေကြည့် ချောင်းလာတော့ပါအဲဒါဟောပိုင်လုံးပြမယ်ကိုပိုင်လုံးသွားပြ ကျူ မယ် းပိုက်ဟာအဲ့နားကြီးမသွားရဘူး ။ဟုတ်တယ် ။မွေးပါကင်းမဖြစ်မှာဆို လုံးငွေပါငွေပါလို့ဒီမှာ အော်ဒီမှာကျူးပြပါ ပိုက်လဲ ပိုက်ကြတယ်လို့လေ ။အော် तू ကဒီမှာချောရုံးနဲ့လိုက်နေတာ လာရင်မဲကုန်မယ်လက်ထက်ကဘာကြီးလဲပြအောင် ။ तू အပင်ပူလေးနဲ့ပွင့်တယ်။နော်။ပင်ပူလေးနဲ့ပွင့်နေပြီ ဘာပန်း ။ဒါတရုတ်စကားမှဒီမှာအဖြူရယ်ဟိုဘက်မှာအနီစစ်စရာလေး။အကြီးဝိုင်းမတို့အရန်လာဝိုင်းအဲ့နားလေးอ่ะနော်။ ဒီမှာဆိုလဲလှမှာလေ ဟဲ့တငါတို့တွေပန်းနေငါတို့တွေချောင်းတာလိုမျိုးငါတို့အုံးမင်နေတယ်အခုဖျားပန်းဝယ်လာတဲ့ဟာလေးကိုလဲမှာပေါ့နော် နေတော့မခံရေးပါအကုန်6ကုန်တော့ ဟုတ်တယ်ကိုက3အိုးစီယူရမယ် sorry တော့3အိုးယူရတယ်နော်ဆေးပေးတယ်လို့ အဲဆေးပေးမယ် ဆေးပြီး ငါဆေးပြီးသား ဆေးပြီးတစ်ခါထည့်လိုက်ရေးကြံသေးရမလားပန်းဟုတ်ရဟေးပြေးတာ ဝိုင်းထဲရင်ထည့်လိုက် တိတိကျကျဝင်ညပတ်ဒီမှာတိရွက်တွေလဲလာအောင်မကွယ် ဆရာနောက်ကြရတဲ့အတွက် fine ချင်းနော် စူးစမ်းလာခဲ့ရတော့ ဒါအရင်ဆုံးပုံလေးကိုယူလာတာပေါ့နော်ရှုပ်ပုံရပြန်ပြီးတော့နော် နောက်လေးထောက်ပုံလေး တော့မမိလားဘယ်သွားရလဲဒီလား ကြောက်မှာဖြစ်ပါ အဲ့သမီးတည်ရ ကိုကမမှတ်မိဘူးအဲ့လိုမျိုး နေလို့အုပ်ထားမယ်လို့အုပ်ထားမယ် ဒီအောင်မမှတ်မိဘူးဒီပုံ ရေးသွားတော့လမ်းမှာ ဟုတ်လား ရေးလေးတည်ရမလား ဟာ ရေး ရေးတော့တိတာဗော ကင်မရာပြလိုက်ပါ ရေးဆိုတာဒါမိသားစုပေါ့ဒါဘယ်ကအဲ့ဖုန်းတွေကဘယ်ကတွေ့လာအဲ့ဘယ်နဲ့မှလည်းမရှိ သမီးရှိမှရှိအဲ့ပုံလေးကောတော့ငါတရားရီကောတော့တကယ် ဘူးဒါကိုကြီးငယ်တကယ်ချင်း ကိုပိုက်ဒါကိုပိုက်တော့ပုံသမီးမပါဘူးဟုတ်တယ်မလား အေးဟုတ်တယ် ငငယ်ကကြောင်းပါလေအခုချွားပါတယ်တောင်းလိုက်တာလားမသိ နောက်ခဏဒါကိုကငါ့ဘာမှလဲ ဒီကကိုပိုက်မဟုတ်လား မဟုတ်ဘူးကိုကြီး ချောင်းပြချောင်း မောင်ကပါလား ငါ့ကိုပြငါ့ကိုပြ မပါဘူး ငါလည်းကြည့်ကြတယ်လို့လို့ရတယ်ငါပါတယ်ဒီမှာငါအမနွေးတယ်လေးနဲ့ အဲ့အကွက်လေးနဲ့ ဟောဒါတဲတဲငယ်တွေက အမနွေးတယ်ဝတ်တယ် မှလား ဒီမှာချော ဟုတ်လား ကိုပိုက်ငငယ်အီမိုကေနဲ့ဒီမှာအီမိုအိုမိုလာမကောမေတမယောက်မှာအိုမောက်ခွက်ခဲ့အမတပုံမျိုးတော့ တဲ့တယ်နာမည်ပြောလာ ဒီမှာကိုပိုက်မှာကိုပိုက် အော်မိုင်းလို့စကန် ဆန်းစား ပါ ပတ်မော်ဟဲ့နကတိုင်းနဲ့ နကတိုင်းနဲ့ နကတိုင်း ကိုပိုက်နကတိုင်းနကတိုင်းကျွန်တော်သမီးတိုင်းထား ဘယ်နားမှလဲငါပေါ့ ဒီမှာလေ အော်အိမ်မှန်တယ်မလား ဒီမှာမော်ရဲအမတွေပါတယ်ညာ ဒါဘယ်သူလဲ သစင်တူးမြင်တဲ့ရုပ်ကိုကြည့်လိုက်ရှုပ်ကကြည့်အောင်အော်လီရောနဲ့ ဟုတ်တယ်လေ တဲလေးလား မနိုင် ဟုတ်တယ်ဒီမှာကြည့်အောင် အေးလေဘယ်သူဒီမှာဘယ်သူ ဟွာလေးမက် အော်လီရုပ်ပြဟိုမရှိတေချာပြလိုက် မလာမင်း မလာမင်းကပြားတို့လည်းပါတယ်ဒါတဲ့ ကြာမချောရင်နာမဟုတ်လားနော် အငယ်လေးကဘီယာတော့တာပဲဘီယာပလဲရှိမှနေနေကို ဘာမလား Game City အောက်မလားတဲ့တို့တော်ထိုင်နေတာရှိရရှိ ဂိမ်းစီတီအောက်ထက်ကဆိုင်မှာ အဖေနဲ့ငငယ်ကပုံ
ဟာအဲ့ပုံမှတ်မိတယ်ဘော်ရဆောင်တက်တုံးကတရေ6ခံရတဲ့အချိန်မှာဒီပုံကြီးကင်ပြီးတော့ကဲပါဆိုပြီးអော်တာ ခဏမေးလား ဒီပုံအမှတ်ရယူသွားတာ တွဲတွဲ ခုကြကြီးဝိုက်လာဘေးက ဟာလဲ ဟောလီဟော ဟာလဲဆက်ဖားဖို့ ဘုံရိုက်တာလား ။အိုးငယ်လေးတွေကအဖေတို့မျိုးခီးသွားရင်ထိမိတဲ့ဘဘကိုဘဘဦးခင်မောင်တင်အခုချိန်ဒီလည်းအဘနဲ့တွေ့ဖြစ်တယ်ဟို ဘာကုန်းနဲ့ iron တရုတ်သေးကြံ မှန်ပါ ဒီမှာ ပြောင်း အေး ဟုတ်လားဘာကုန်းနဲ့ iron သေး ကြပါဦးမြင်အောင်ပြင်လေ မောင်တော်တော်မောင်နေပြီကြည့်ရင်လည်း ဟဲ့အိုင်မင်းနဲ့တူတယ်ကြာဟဲ့ကိုကရုပ်ဆိုးလိုက်တာ မရိုင်းလိုက်တယ်ငါ့ကို လေးလုံးဒီမျိုး ဒါအဖေနဲ့မေစူးစမ်းခဲ့တဲ့အဲ့ရပါကျွန်တော်တို့ဖြစ်လာအောင်ဒီကတက်တာရေတန့်သွားပေါ်ရတော့ ပြက်နေပေါ့နော်တော်တော်နဲ့မအိပ်ဘူးအဲ့ဒါနဲ့ညကြတော့လည်းမခွေပြီးတော့တမင်နေစားကြသေးတယ်ပေါ့နော်အဲ့ဒါနဲ့ပဲအိပ်ပျော်သွားလိုက်တာဘာမှမရိုက်လိုက်တော့ဘူးဒါမနဲ့ဝင်လာစားပြီးပြတ်มาတော့မယ်တာအိုင်တကယ်စစ်တက်တာလို့ပြော